ประเด็นนี้เราไม่มีลาวกันนะยังคงมีเงื่อนเจสีแดงในจุดสุดไหลบาร์ได้กูจะนั่งรถไฟได้เจ้าชีในนี้แล้วก็ไปสิริดอมาแบบสบายประเด็นนี้คือ Forever Group กองนี้ลิมิเต็ดเย่รวยทวีตัวการแหลมยาพวยมาอุตส่าห์มีพระฮิตาลงงานยาอุตส่าห์เลี้ยชีอะที่กรณีมาส่วนน้อ Forever Group กองนี้ลิมิเต็ดเย่วันนี้มีสุพรรณบีก็ไปสิริยิ้มยันตั้งชื่อพิลล์เชนเน่พยาบุลาเอเดมยาอาเอฐานะไต่จูเจมยาพิลล์เลี้ยชีบาร์ได้ประเด็นนี้ดีในกบายสิริดอมาพิลล์เม่พระฮิตาลงงานยาเนปตะบียายกูเต็นเซปีตัวมาโมลุสเลชิวซาอภิญาวังคุณยังပရိသတ်များခင်ဗျာ Forever Group Company Limited ရဲ့ຫນွေထွေးသောကမ်းလှမ်းများပရာဟိတာဖွဲ့အနေနဲ့ပရာဟိတာလုပ်ငန်းများလုပ်ကိုင်လျက်ရှိရာအခုဆိုရင်ကဘာရေးစေတီမှကုသိုလ်ကောင်းမှုများပြုလုပ်ဖို့အတွက်ရောက်ရှိနေကြတာပဲဖြစ်ပါတယ်ဒီနေ့မှာတော့ຫນွေထွေးသောကမ်းလှမ်းများအဖွဲ့ဝင်နေအနေနဲ့ကဘာရေးစေတီမှရင်းမြစ်တော်တန်ရှင်းပြုလုပ်ခြင်းနဲ့ဘုရားဥပဒေသူများကိုအေးအေးဒါနတိုက်တွန်းခြင်းများပြုလုပ်ကြမှာပဲဖြစ်ပါတယ်ပထမဦးစွာနှွေထွေးသောကမ်းလှမ်းများအဖွဲ့ဝင်များမှအေးဒါနပြုလုပ်ရန်အတွက်ပြင်ဆင်ခဲ့ကြပါသည်ဒါအပြင်ဖျားဘူးလာကြသောဖျားဘူးဧည့်သည်များကိုအမွေးတိုင်းနှင့်ဖျောင်းနိုင်များပူဇော်နိုင်ရန်အတွက်ဝေငှခဲ့ပါသည်နှွေထွေးသောကမ်းလှမ်းများပရာဟိတာအဖွဲ့အနေနဲ့ဩဂတ်လအတွင်းမှပထမအကြိမ်အနေနဲ့ Forever Group Company Limited မှဝန်ထမ်းများကိုကျန်းမာရေးအခမဲ့စစ်ဆေးပေးခြင်းဒုတိယအကြိမ်အနေနဲ့ဘုန်းတော်ကြီးတင်ပညာရေးကျောင်းစာကြည့်လိုက်ဖွင့်ပွဲနဲ့ကလေးငယ်များကိုအာဟာရဒါနကြာစင်ချက်နဲ့အေးအေးတိုက်ကြွေးခြင်းတို့ကိုလှူဆောင်ခဲ့ပါတယ်။အခုချိန်မှာတော့လောဝါဒါနအဖြစ်အဖွဲ့ဝင်130ဦးနဲ့ကဘာရေးစီဒီမှာတန်ရှင်းရေးနဲ့အေးအေးလူရန်ခြင်းများပြုလုပ်ခဲ့ပါတယ်။ဒီနေ့ပြုလုပ်တဲ့ပရာဟိတကုသိုလ်လုပ်ငန်းမှာပါဝင်လောဝါဒါနပြုခဲ့တဲ့အဖွဲ့ဝင်တဦးကလည်းပါဝင်လောဝါပိပစ်ပုံနဲ့ပတ်သက်ပြီးအခုလိုပဲပြောကြားသွားခဲ့ပါတယ်။ဟုတ်ကဲ့ဟိုကျွန်တော်တို့ MNDFOR အဖွဲ့ပေါ့နော် Forever Company Limited အနေနဲ့ဒီလိုပဲပရာဟိတလုပ်ငန်းတွေလုပ်ဖြစ်တာခင်ဗျာ။ဒီနေ့လည်းဝိုင်းစိတ်တို့မှာပရာဟိတကိုအေးလူမယ်လို့ဟိုအေးလာလူကြပါနော်။အားကြောင့်ကျွန်တော်လည်းလာပြီးတော့လောဝါပေးတာခင်ဗျာ။ဟုတ်။ဟုတ်ကျွန်တော်တို့အနေနဲ့တော့ဟိုအေးလာလူတယ်ဆိုတော့ဟိုအေးကတ်တွေတည်ပေးတယ်ဒီအေးတွေပါဝိုင်းပြီးတော့ဝေးရခင်ဗျာပြီးကြဖျောင်းချက်တွေပါလေခွာတပြက်စီးလှဲအဲ့လိုဝိုင်းပြီးတော့လုပ်ပေးရခင်ဗျာဟုတ်ပရာဟိတလုံးလုံးတယ်ဆိုတာတော့ဒါဟိုအတ္တတွေမားတယ်မပါဘူးပေါ့ခင်ဗျာဟိုကိုကျိုးဆောင်ရတဲ့လုံးပေါ့ပရာဟိတအဲ့လိုပဲခံဝင်ထားပါလေဟုတ်ဟုတ်မနစ်ကရေးပေးရတော့နေထွေးသားကမ်းလှမ်းများနဲ့ဟိုလုံးဝါးပေးဝိုင်းပြီးတော့ကိုညီပြီးတော့လုပ်ပေးရခင်ဗျာဟုတ်တွားလဲတွားလှုပ်ပြပါလေဟုတ်ဟုတ်ဝမ်းသာပါလေဒီလိုမျိုးဟိုပရာဟိတလုံးနဲ့အပြင်မှာလည်းလုပ်တယ်အခုယုံကလည်းလုပ်တယ်ဆိုတော့ကျွန်တော်ဟိုအားတဲ့အချိန်လေးပေါ့နော်ဒါဟိုယုံနဲ့လိုက်ပြီးတော့လိုက်ပါမင်းပြီးတော့လုပ်ပြတာခင်ဗျဟိုအရန်ဝမ်းသာပါအဲ့လိုမျိုးလဲနောက်20နှစ်တိုင်လုံးနိုင်မှာဆိုဆူတောင်းပါလေဟုတ်အရင်နောက်မှာတော့ဖျားဘူးဧည့်သည်များဖျောင်းနိုင်စီမီပူဇော်တဲ့အခါအစဉ်ပြေစေနိုင်ရန်အတွက်ဖျောင်းနိုင်ထွန်းကြီးတဲ့နေရာများမှာဖျောင်းခဲများကိုဖယ်ရှားခဲ့ကြပါတယ်ဒါအပြင်ဖျားရင်မြေတော်အတွင်တန်ရှင်းစီရန်အတွက်လည်းတပတ်စီလဲကျင်ခဲ့ကြပါတယ်အဲ့ဒီနောက်မှာတော့အဖွဲ့ဝင်များစုပေါင်းပြီးအမှတ်တရတပ်ပေါင်းရိုက်ကူးခဲ့ကြကာဒီနေ့ပြုလုပ်တဲ့ပရာဟိတပွဲအခမ်းအနားအောင်မြင်စွာပြီးမြောက်ခဲ့ပါတယ်ဒီနေ့ပြုလုပ်တဲ့ပရာဟိတပွဲမှာပါဝင်လောဝါဒါနပြုခဲ့သူတဦးကိုလည်းအခုလိုပဲမေးမြန်းခဲ့ပါတယ်ခင်ဗျာအမမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဟုတ်ကဲ့ပါအမအနေနဲ့ဒီနေ့နှွေထွေးသောကမ်းလှမ်းများအဖွဲ့နဲ့ပူးပေါင်းပြီးကဘာကြီးစီဒီမှာလာရောက်ပြီးပရာဟိတလုပ်ငန်းလုပ်ကိုင်ပြပောင်းနဲ့ပတ်သက်ပြီးပြောပြပေးပါဦးခင်ဗျာအဲဒီနေ့ကတော့အဲနှွေထွေးသောကမ်းလှမ်းများနဲ့ပေါ့နော်ဟိုပေါင်းပြီးတော့လုပ်မယ်လို့ပြောတဲ့အခါမှာကျွန်တော်တို့ဌာနကပြောတော့အဲလိုမျိုးလုပ်ချင်တယ်ပရာဟိတလုပ်ချင်တဲ့စိတ်ရှိရနေဝင်လာလိုက်တာပါအမအနေနဲ့ဒီနေ့ကဘာကြီးစီဒီတော့မှဘလို့ပရာဟိတလုပ်ငန်းကုသိုလ်ကောင်းမှုတွေပြုလုပ်ခဲ့တယ်ဆိုတော့ပြောပြပေးပါဦးခင်ဗျာအဲဒီရင်းမြစ်တော်ကိုတန်ရှင်းရင်လုပ်တယ်ပေါ့နော်လက်ပြစီတဲ့တယ်ပြီးတော့ဒီမှာအေးကတ်တယ်အေးလူတန်းပေးရပေါ့နော်အဲလိုခဲ့တယ်ပရာဟိတလုပ်ငန်းနဲ့ပတ်သက်ပြီးအမအနေနဲ့ဘလို့စိတ်သက်ခံယူချက်မျိုးနဲ့လှုပ်ဆောင်လေးရှိပါလဲခင်ဗျ။ပရာဟိတလုပ်ငန်းဆိုတာတော့မောင်လေးကဘယ်လိုပြောမလဲဟိုမုံမြတ်တဲ့လှုပ်ပေါ့နော်အဲ့တဲကြောင့်မို့လို့မတော်ကတော့ဒီမှာအဲအဲ့လိုပေါ့အဲ့လိုမုံမြတ်တဲ့လှုပ်လှုပ်တဲ့အတွက်တော့အမကတော့ဒီပရာဟိတကိုရှေ့ရှောက်ဆက်လုပ်မယ်လို့တော့စိတ်ဆုံးဖြတ်ထားရဲပေါ့။ဟုတ်ကဲ့ပါအခုလို့ကျွန်တော်တို့သိလို့ဒီများတို့ပြည့်ပြည့်စုံစုံဖြေကြပေးတဲ့အမကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျ။ဟုတ်ကဲ့အမလည်းအထူးပဲကျေးဇူးတင်ရှိပါရ။
ပရိသတ်များခင်ဗျာဒီနေ့ကဘာရေးစီးရီးမှာ Forever Group Company Limited ရဲ့နှွေထွေးသောကမ်းလှမ်းများဖွဲ့သူဖွဲ့သားတွေပရာဟိတလုပ်ငန်းများလောက်ကိုင်းနေမှုမြင်ကွင်းပုံရိပ်များကိုကြည့်ရှုပြီးခြေနဲ့သဘောကျလိုက်မယ်လို့မျှော်လင့်မိပါတယ်။ဒါပြင်နှွေထွေးသောကမ်းလှမ်းများအဖွဲ့အနေနဲ့လည်းရှေ့ဆက်ပြီးတော့လည်းပရာဟိတလုပ်ငန်းများဆက်လက်လောက်ကိုင်းသွားမယ်ဆိုတဲ့အကြောင်းကိုပရိသတ်များအတွက်သတင်းကောင်းမှတင်ဆက်ရင်းကျွန်တော်တို့ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါရစေခင်ဗျာ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေခင်ဗျာ။